Era jana di ni piwa bo no sin sa tha ra ga ro lu ha lu bo wa ma be lu ni ma le so de a mi pyat ta ma ta man chi me so yin no lwe ba no ba chao mya jana ro lu loka go yauk la ga le ကျွန်တော်တို့အရှိတိုင်းသားတွေအတွက်မဆန်းပေမဲ့အနောက်တိုင်းသားတွေအနောက်ရှင်ချင်းမှုအရအမတန်ဆန်းပါနော်။ဘာဖြစ်လို့လူလောကကိုရောက်လာလဲ။အဲ့ဒီမှာဆိုရန်ကက်ဂီကာဆိုတဲ့စာရေးဆရာတယောက်ကသူ့ရဲ့ ဒီလောကကြီးကိုရောက်အောင်ဘယ်သူပို့လိုက်တာနော်သူတို့ကတော့ဖန်ဆင်းတာကိုယုံကြတဲ့သူတွေကိုငါ့ကိုပို့လိုက်မယ်ဆိုတော့လေရောက်လာတော့လေအရာရာဟာငါ့အတွက်တစိမ့်ဖြစ်နေတယ်အဖေမေဆိုတာလဲစဉ်းစားကြည့်တာမှာတကယ်တော့တစိမ့်မယ်နော်ပြီးတော့မှသာကို့အဖေကို့အမေအဟွာလဲငါသားလေးငါသမီးလေးတကယ်တော့တစိမ့်မှာမိမိရာရာဟာလဲသူ့အတွက်တစိမ့် အရာဟာသူ့အတွက်စင်းကားတယ်အဲ့ဒီလိုစင်းကားတဲ့လောကကြီးတဲကိုငါ့ကိုဘယ်သူကပို့လိုက်တာငါဒီလောကကြီးဒီအချိန်မှာဒီလူတွေနဲ့ပေါင်းဖို့သင်းဖို့ဒီခက်ကြီးမှာငါ့ကိုသွားတော်လို့ဘယ်သူကငါ့ကိုခိုင်းလိုက်တယ်တကယ်ဆိုရင်မိဒီလူလောကကိုသွားလို့သလားမသွားလို့သာဆိုတာကိုငါ့ကိုတကယ်တော့တိုင်ပင်သင့်တယ်အဲ့တော့မတိုင်ပင်ဘဲနဲ့ငါ့ကို ဘာဖြစ်လို့ဒီလောကကြီးတဲ့ကိုပို့လိုက်ရလဲ။ဒါဟာအနောက်တိုင်းမှာရှိတဲ့လူသားရဲ့တကယ်တော့ကြီးကျယ်တဲ့ပြဿနာ။ဘာဖြစ်လို့လူလောကရောက်။ဟာလာကျွန်တော်တို့လည်းခုအထီတော့မဖြေနိုင်ပါဘူး။လူလောကကိုဘယ်လိုရောက်လာလဲ။ဟိုသိပ္ပံပညာရှင်တွေပါတွေကတော့ပြောကြတာပေါ့။ဟာလာလူဖြစ်လာတာဟာ။အာလေးရက်တမှာ၈တန်းရှိပြီ။ ဘလလောက်ဖြစ်လာလဲဆိုရင်အီဗိုလူရှင်သီအိုရီအရအန်ထရိုပိုက်ဆိုတဲ့မြောက်မျိုးစုဝါလေးပေါ်တစ်ဖြည်းဖြည်းနဲ့ဟာလာယဉ်ကျေးလာပြီးတော့လေးထပ်တမ၈တန်းလောက်ကာလကတော့လူလိုပဲမမတ်လမ်းလျှောက်ရဲနဲ့လူလောကကိုရောက်လာတယ်စသဖြင့်ဒီလိုပြောကြဟုတ်ဗုဒ္ဓဘာသာမှာတော့လူရဲ့အစအသက်ကအစမပြောကြဖန်ဆင်းခြင်းကိုယုံတဲ့သူတွေအတွက်ကလွယ်လွယ်ကလေးဟာလား အလာအရှင်မြတ်ကြောင့်အာဂေါ့ကြောင့်ဆူရိုအက်စတာကြောင့်ပြမာကြီးကြောင့်လူလောကကိုရောက်လာတယ်လို့ပြောဖို့ရလွယ်ဟုတ်လားဗုဒ္ဓဘာသာအတွက်တော့လွယ်ဘူးနော်ကဲရောက်လာပြန်တော့ကိုရောက်လာပြန်တော့ကိုဘယ်လောက်အသေးပဲရှိလို့ဟမ်အဲ့တော့ဒီလီယိုတော်စတွိုင်းဆိုတဲ့ ပုဂ္ဂိုလ်ကြီးကဥပမာလေးတစ်ခုဆောင်းထားလူတယောက်ကလွင်မြင်တစ်ခုကိုခီးထွက်လာခါအဲ့ဒီအခိုက်အီယာမကြောက်ဖွဲ့ကောင်းတဲ့တရဝါကြီးတွေကဘာရယ်လို့တော့ခေါ်ပြမထားဘူးသူ့နောက်ကိုလိုက်တော့ဟာအမတန်ကြောက်လန့်တဲ့ကြားနဲ့အဲ့ဒီလူဟာပြီးပုံးပွဲရရှာနောက်ဆုံးမြူရင်းဖြည့်ကြီးတစ်ခုတည်းကိုသူဆင်းလိုက်ဆင်းလိုက်တော့အပေါ်ပြန်ကြီးလိုက်တော့လေ အကောင်ကြီးကသူ့ကိုစားမယ်ဝါမယ်လို့စောင့်စင်းရင်းစင်းနဲ့သူဆွဲမိဆွဲရဆွဲထားတော့တိတ်ကိုင်းတိတ်ကိုသူဆွဲမိအဲ့ဒီတိတ်ကိုင်းဆွဲငါတွေသူအောက်ကိုကြီးလိုက်တော့လေအောက်မှာသူများကြလာရင်စားတော့မယ်ဝါတော့မယ်ဆိုတဲ့သဘောမျိုးနဲ့မွေငကားကြီးတွေကပါဇက်ကြီးတစ်ပြင်းနဲ့စောင့်နေရသူဆွဲထားတဲ့အကိုင်းကကြွတ်မဲနဲ့ကြွတ်ဖြူကြီးနှစ်ကောင်ကကြွတ်မဲကြီးတစ်ကောင် ਨੇ ကျွတ်မဲကြီးတကောင်ကတခါတည်းတိတ်ကိုင်းကိုဝိုင်းပတ်ပြီးတော့နော်ဖြတ်တိတ်ကိုင်းကကျွတ်ကြတော့မှာနော်အဲ့ဒီအခိုက်ကလေးမှာတိတ်ကိုင်းကလည်းလှုပ်တော့အပေါ်မှာရှိတဲ့ပြားအုံတအုံကနေပြီးတော့ပြားကောင်ကြီးကလည်းပွာလာပြီးသူ့ကိုဝိုင်းပြီးတော့တုတ်ကြအဲ့ဒီပြားအုံနေကနေပြီးတော့ပြားရည်တွေကသူ့နှစ်ဖူးနှစ်ဖူးကနေနှာခေါင်းနှာခေါင်းကနေပြီးတော့နှာခမ်း ရောက်လာတဲ့ခါမှာအဲ့ဒီလူဟာတွေ့တော့မယ်လူဟာအဲ့ဒီပြားရည်လေးကိုရက်လိုက်သေးတယ်
ဟုတ်လားကျွန်တော်တို့လည်းဘာထူးလဲကျွန်တော်တို့နောက်ကိုအိုခြင်းတရားဆိုတာတွေနာခြင်းတရားဆိုတာတွေပေခြင်းတရားဆိုတာတွေအခုနတရဝါကြီးလို့ပဲကျွန်တော်တို့နောက်ကိုလိုက်အောက်ကိုကြည့်လိုက်ပြန်တော့လေမွေငကားကြီးอ่ะကြလာရင်စားတော့မယ်ပြောလို့တာကပေခြင်းတရားဟာလေကျွန်တော်တို့ကိုစောင့်ပေခြင်းတရားစောင့်နေတဲ့ကာလကလေးမှာပဲဘဝတစ်ကိုင်းဆိုတာလေးကိုတွေ့ဖဲ့ရင်းနဲ့နော်ကျွန်တော်တို့ဘဝရဲ့တမှုရိယတဏှာဆိုတဲ့ပြားရည်စက်ကလေးကိုကျွန်တော်တို့ခံစားခြင်းလို့ဟုတ်လားဒီလောက်ပြည်ရမယ်ကြားတဲ့ကကျွန်တော်တို့ဘဝကိုတတ်မဲ့တုံးမယ်နော်ပြည်ရမှာချင်းပြည်တဲ့ဘဝမျိုးမှာအပေမဥခင်ဘယ်လိုနေမလဲဆိုတဲ့ပြဿနာလူတိုင်းလူတိုင်းအတွက်အမတန်အရေးကြီးပါတယ်အနောက်ကပုံကိုယ်တွေဟာဘယ်လိုနေရမယ်ဆိုတာရှာမရအပျော်ခီးထွက်မယ်ဟာလားပျော်ပျော်တောက်လိုက်စားလိုက်နေမယ်စီးသုံးမယ်သူ့ဝါသနာပါရတစ်ခုခုလုပ်နေမယ်အဲ့လိုနဲ့ပဲအသက်ကုန်သွားကြဟုတ်လားကျွန်တော်တို့အရှိတိုင်းမှာဘဝမှာဘယ်လိုနေမလဲဆိုတဲ့ဤတွေရှိတယ်ကျွန်တော်တို့မျက်စိများမှောက်နေသလားနော်အဲ့တော့လူဟာဘာပြောမလဲအနောက်ကလူသားကိုပြန်ကြည့်လိုက်လို့ရှိရင်ဖန်ဆင်းရှင်ကသူ့ကိုလောကကိုပို့လိုက်တယ်သူရဲ့တတ္တန်သူရဲ့ဘဝကိုဖန်ဆင်းရှင်ကပိုင်နေဘုရားသခင်ရဲ့အလိုတော်တိုင်းဖန်ဆင်းရှင်ရဲ့အလိုတော်တိုင်းသူနေနေရသူဟာမလွတ်လပ်ဘူးဟာလားကြည်ကြည်သမ်းဝေးလာတဲ့အခါမှာကျွန်တော်တို့ကိုဆာလောင်မှုသိချင်းကကျွန်တော်တို့ကိုအမြဲဒုက္ခပေးနေကျွန်တော်တို့လွတ်လွတ်လပ်လပ်မနေရစားဖို့အတွက်အမိနှုတ်ရီကိုအငမ်းမရရှာရတယ်စားတော့ဝါရတဲ့အရွယ်ကြတော့လေဘယ်လိုပဲစားဖို့တောက်ဖို့ကြီးလာတော့လေဒီစားဖို့နေဖို့ကိုယ့်ရဲ့ personal identity ပဲမရှိဟာကြောင်းတက်တဲ့အရွယ်စားကျူးစားတဲ့အရွယ်ချက်လိုက်မှတ်လိုက်ရတာငါစားမေးဝဲကြရင်တော့ကြရင်တော့လွတ်လွတ်လပ်လပ်ပဲမနေရဘူးကဲအိမ်အောင်ကြပြီဆိုပါတော့မလီဘဝအဖော်ပါညာပါညာတော့ပြောကြတာပေါ့နော်ဒါပေမဲ့အနောက်တိုင်းကလူတွေဟာအဲ့ဒါကိုလည်းအယုံကြည်မရှိဘူး။ဟုတ်လားချစ်ချင်းဆိုတာတို့မှာနှစ်မျိုးပဲရှိတယ်။တစ်ခုကတော့ citizen ဆိုတာရယ်တစ်ခုက masochism ဆိုတဲ့ဟာရှိတယ်။ citizen ဆိုတာကပိုင်ခြင်းလား။ masochism ဆိုတာကအပိုင်ခံခြင်းလား။ပိုင်ခြင်းနဲ့သူနဲ့အပိုင်ခံခြင်းနဲ့သူနဲ့တွားတွေ့လိုက်တဲ့အခါကျတော့အဆင်ပြေသွားပေါင်းညာတင်းကြမွေးကြတယ်ခလေးတွေပိုင်မြန်တော့ဘာဖြစ်လဲဟာကိုမိမအတွက်ကိုမိမအတွက်ကိုဟာလာကိုမိမလည်းကိုယောက်ျားအတွက်ကိုယောက်ျားအတွက်ဟာဆိုရင်ရတာနဲ့ကြောက်ညာရတာနဲ့ဟာလာအိမ်စောစောပြန်ရတာနဲ့ကိုမိမမကြည့်ဘူးမဆုလို့ကိုရဲ့ personal identity ပဲမရှိဘူးသားတွေသမီးတွေရလာတော့ပူတောင်မှဆူသေးမလီငါသားအတွက်နော်ငါသမီးအတွက်သဘောအလုံးစွန့်ရတာလေကျွန်တော်တို့ဟာကျွန်တော်တို့ဘဝနဲ့ကျွန်တော်တို့ personal identity ခေါ်တဲ့ကိုယ်ဖြစ်တည်မှုနဲ့ကိုယ်နေနိုင်သလားလို့မေးရင်မနေနိုင်ဘူးတွေးကြည့်တာနော်စက်မှုထွန်းကားတဲ့နိုင်ငံတွေမှာအလုပ်လုပ်လို့ရှိရင်ပူဆိုးသေးတယ်ဟာလာအဲ့ဒီကုမ္ပဏီတစ်ခုမှာစက်ရုံတစ်ခုမှာသွားအလုပ်လုပ်လို့ရှိရင်ဥပမာကျွန်တော်တို့ mobile phone ဆိုလို့ရှိရင်ကီးလေးတစ်ခုကိုပဲသူ့လောက်ကမပင်မမှာဒီကိလေတစ်ခုကိုပဲထည့်ပေးတယ်။အလား၈နာရီလောက်ဒါပဲလုံနေတဲ့အခါကျတော့ तू လူမဟုတ်တော့အဲ့ဒီဆက်ရုပ်ဆက်ကဲအစိတ်ပိုင်းတရလို့ तू ဖြစ်လာပြီးတော့ तू ဘဝကြီးကညီးငွေစရာကြီးဖြစ်လာ။အဲ့တော့လူဟာအဲ့ဒီဆက်ရုပ်နေမှာလုတ်ပြန်တော့လေသူ့ရဲ့ personal identity မရှိဘူး။မိမိကိုယ်ကိုမိမိပိုင်နဲ့ဘဝဆိုတာဟာတွေးကြည့်လို့ရှိရင်လူရဲ့တတ္တန်အနှစ်တရာမှာထင်း
Ken, Japan, Nai Bindong, Machiwu, Ken, not to Miari Pine, Town Woodyari Pine. That's we in. Janoru, go Buaku, Pelu Ti Sangma. No? Personal identity go Balu Shiamade. Hala Duruaro, Hala Zaglodaku, Twin Har, Pinjification, the call. Hala Luha, Tabawa Diago, don't be an air come. Pippi no three sandu, yet don't be a move. Reactive, the call. Hala Pippi no way, a Leon will go quibi bothered, Dave. Quirigan, as I do, coin, Larry. Daddy got three sandy, a yahoo to the year. Don't be a Lugaro, Lupua, Yolari, a kama. Do don't be a muha, three sandy, a yahoo to the net, China. Do don't be a mover, pro active to call. A deep in ya, she read to it, but one man, nga belu name, Nabua, Lanjango, Nabalu trim it, Nabuago, Balu Pion, Lone, Sure, do muga do. ပြုအက်တစ်တမလို့ခေါ်ကျန်တာကတော့အလုပ်ကလေးလုပ်မယ်ရတာလေးနဲ့စားမယ်အိမ်အောင်ပြုမယ်ဒါတွေတမိတွေကျွေးမွေးမယ်ဆိုရင်တော့သူကရီအက်တစ်တမဘာမှသူ့ဘဝသူကြဘာဆိုရင်သူကြားကျင်တဲ့သူဖြစ်ချင်ရင်ကိုပတ်စနယ်အိုင်ဒန်တီတီကိုဘယ်လိုရှာမလဲနော် အဲ့တော့ကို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 ဟာလာစဉ်းစားကြည့်ပါဒီကျွန်တော်တို့တမန်ကျမ်းစာပေါ်မှာအပြည့်ပြုပြီးတော့ပုံမြင်လေးတစ်ခုပေါ်ရှိတယ်အဲ့ဒီပုံမြင်ကတော့ဘာလဲဆိုတော့အခါတော်နေ့တစ်နေ့ပေါ့ငါဒီဒါကတော့ဂျူးတွေဆိုတော့ခရစ်မတ်အခါတော်နေ့လို့ဟာမျိုးပေါ့ဟာလာသင်း Thanksgiving Day လို့ ဟာမျိုးပေါ့အဲ့ဒီနှစ်တနေ့မှာတထေးတယောက်ကသူ့သားသုံးယောက်ကိုခေါ်လိုက်တယ်သားတို့သားကြောင်ပေါ့အဲ့လိုခေါ်လိုက်ပြီးတော့အဲ့ဒီတထေးကြီးကဟိုခက်ကဂျူးကပ်လို့ခေါ်တယ်ဟိုရွှေတင်းကားပေါ့ရွှေအစ်စ်နဲ့လှုပ်ထားတဲ့တင်းကားအဲ့သားတယောက်တယောက်တယောက်သားသုံးယောက်ကိုနော်သားတယောက်တယောက်တယောက်ကိုအဲ့ဒီရွှေတင်းကားနှစ်ပြားစီနှစ်ပြားစီနှစ်ပြားစီပေးလိုက် ပေးလိုက်ပြီးတော့ဖေကပါပြောလဲဆိုတော့ဒါတို့နာအခါတော်နေ့ရောက်လို့ရှင်းမင်းတို့လည်းအဖေပြန်စုံကဲပွားကြတော့မင်းတို့ဒီရွှေတင်းကားတွေဘာလုပ်တယ်ဆိုတာလည်းအဖေသိတယ်မှာလွတ်လိုက်အဲ့တော့ပထမသားစဉ်းစားတော့ငါအဖေကြီးကချမ်းသာတယ်လို့ကစီနေတယ်ပေးတော့ပြီးခဲ့ဒီရွှေတင်းကားနှစ်ပြားကိုငါရောင်းချပြီးတော့ လူဘဝဆိုတာတူတူလေးပျော်လိုက်ပါလိုက်ရင်ကောင်းမယ်အပေါင်းအသင်းတွေနဲ့ငါတောက်လိုက်စားလိုက်ရင်ကောင်းမယ်ဆိုပြီးတော့သူကတော့ဒီစိတ်ကူးပဲရှိတာဟုတ်အဲ့ဒီရွှေတင်းကားနှစ်ပြားလဲရလဲရအောင်တကယ်ပဲရောင်းချပြီးတော့သူအပေါင်းအသင်းတွေနဲ့ပျော်တယ်ပါတယ်ခကြီးထွက်တယ်ဒါကအကျိတ်စားတယ်ဒုတိယသားတော့အဖေနဲ့တိတ်မပြေလဲသူကဘယ်လိုစဉ်းစားဆိုတော့ငါအဖေကြီးက ကစီနေရင်လူရှိသူရှိကြလို့ရှင်ငါ့ကိုအဖေကတိတ်အဆက်ခွဲရတယ်ဒီသားဟာအလကားသားဘာအလုပ်မလုပ်ဘူးညာအလုပ်မလုပ်ဘူးနဲ့ပြီးတော့သူကစိတ်မထင်မထင်သလိုဒီရွှေတင်းကားနှစ်ပြားကိုငါတောင်းရင်ပြန်တောင်းမှာပြီးတော့ငါအဖေလူရှိသူရှိမှာငါ့ကိုအဆက်ခွဲရတော့ငါခံနိုင်ဘူးသူပြန်တောင်းလို့ရှင်ချက်ချင်းပေးနိုင်အောင်ဆိုပြီးတော့သူကဘာလုပ်ထားလဲဆိုတော့ဥယျာဉ်ထဲမှာသွားပြီးအဲ့ဒီရွှေတင်းကားနှစ
จุกับช่วยทำงานนับยาเลยยาเลยยาเขาเลยซีวายเลยเลยนะตัวเราก็ชีวาตัวไปเลยช่วยทำงานไอจีเราอย่างเอร่านี่ละอดอจารีขามาคารอนี่ตัวนี้ยาวแล้วเพียตุตาริโอคนไรเด้อตารุลายาวตาตัวยาวยาวไรเด้อขามาเก้ตารุงานมีนู่กูเดียวเดียวกูช่วยทำงานนับยาดีนับยาดีไปเลยเก้ตาเงี้ยไม่บาลูเลยน่าเปียวสรุปตาเงี้ยเปียวเลยพี่เราพี่เกย์ช่วยเลี้ยงอาสรุปจะนอนเลยยาเรายาเกย์สรุปเต้าซาเพียงดียาวเวชแชมป์ไรเด้อพี่กูอีกองเก้ตาแล้วก็บาลูเลย
Hala, Janawaro, a pea pure made, Pian Tong is a tire. Do she giant, a pea a quarter desert, a joke tire. Era jump, a pea madonging a pian people, Janot, send it, can I knew? So about the wind and swabido, do mute at a shooting on a yaw, a pea yorma, a poem a pet, a piamacy, tea diamond. Eh, come on. Get Baji, me by the look at Yoda. So, ha, pea canoe, canoe, so we don't. A canoe wind water. Canale jalaja, the car, 8 feet long sweller. Fuin la piala piala go, shooting out, do one. Era, Bible my lade. Boom me in label. Era go, Saisia. Got below a linga, look how they sir. Shooting a napia, napia sura. Lugo, a linga, putara. Siama yemu ye, Paramata, a linga, lubona. Lugo, chilae, mamma, mangla, bay, and yam ho. Lu, say, and bicycle, say, nay, you, deep naku, nakushi. Bear lugo, vetigi, bear. Lu, mugu, vetigi, bear, bada, and go, vetigi. Do my bicycle, say, nay, you, union, and I see. Ding on the cello. Any scene, you should have bounded it, boat the coup to coup. Number two, Balu, Ba and Nelu. Boat the coup, Yanni, Eddie Yanni, the boat. Don't pure, just see pure by in a chain chomala. I like the two, you know, whom always Israel is you. จนอบกังโหจนอตะเบ้ฤเนี่ยอภิโยคีเว้สว่าတော့ตั้วฤลายคีบ่ตั้วတော့อังกฤษสาธารณะจนอเสียลีเดียวกะตรุอยู่วาลีนาบกังนายูวาลีติวานายောက်တော့เสียอีฤจนเราอยู่มาเยมกาตอดถาอะเยตอดถามะอูซีลูกขอเด้เสียจนอติงามละ บ่รู้เลยเสียจนเราပြောတာปฏิวุลาอีပြောซ้ําออกจนเราငငယ်อ่ะတဲ့ยัวมาอะแยงูท้ายหีมูဆိုပေမဲ့လို့အဖိုးကြီးတွေတွေ့ရသေးတယ်ပစိုးကြီးတွေမနိုင်မနှင်းတဲ့ဒါပေမဲ့ကျွန်တော်တို့ယောမှာအရက်ချက်တဲ့ပစ္စည်းတွေတိတ်တိုးတက်လာတဲ့အခါကျတော့ဘာတွေတွေ့ရလဲဆိုတော့အရက်တွေအယံပြင်းတဲ့အရက်တွေချက်လာ ကျွန်တော်စီမှာ70-40နှစ်ဆိုရင်အရက်ကတောက်တာပြီလူငယ်လူရွယ်တွေအဲ့တော့အဲ့ဒါလောက်ပြင်းတဲ့အရက်တွေကိုအဲ့ဒီအချိန်နဲ့ကနေတောက်လာတဲ့အခါကျတော့အသက် 哎，路，一夜到夜，飞飞过那段，哎，一夜过，我乌贼路，就那路跑嘞，哦，哎，收好呢。哎，罗，我那打眼路呗，顶俺那车呢，丢嘞，有那难路跑嘞，咪咪也不话过，我乌贼呢呗，青青的变嘛，阿彪阿爸的爹妈呗，你变嘛啦？ ဒါမှမဟုတ်ဒုတိယသားလို့ကိုဘွားမှာအရှုံးအမြတ်မရှိတင်းကားနှစ်ချက်ကနှစ်ချက်လို့ပဲအဲ့ဒါကျွန်တော်တို့ဘာနဲ့တူလဲဆိုလို့ရှိရင်ဝန်တန်းစည်းအလုပ်မျိုးနဲ့တော်တော်တူတယ်နော်ကျိုင်းလေးနဲ့မနေ့တော့ညနေရုံးစင်းတော့ပြန်လာလာကုန်တော့အဲ့ပတ်စံလေးထုတ်အဲ့ဒါလေးပဲစားလာကုန်ငါနေ့ကျတော့ဂုံးနော်နောက်ဆက်သွားသူ့ဘာမှအတူ อบัวเลยไม่ရှိဘူးအဲအစိုးရုပ်လည်းမရှိဘူးပေါ့နော်ဒုံရင်ဒုံရင်အဲ့တော့ကြားဦးမယ်ဆရာကြီးပြမိုးနေဆိုရင်ခဏခဏပြောတယ်ဒါတော့မှဝန်တန်းမလုပ်ကြပါနဲ့နော်အကြီးဘွားမတွေ့တက်မှာဆိုလို့အဲ့တော့ကျွန်တော်တို့ဒီဟာဒုတိယသားလို့အတိုးအဆုတ်မရှိကိုဘွားကိုဒီလိုလေးပဲဒီလိုလေးပဲဘုရားကြောင်းလေးလည်းသွားလိုက် อ่าอ๋อมีๆตะแม่ตะโพย่องอ้าทุบดาแล้วไม่รู้ตีลาเลยยูเปลี่ยนละ
ตะยาเวตวายไล่ตะแบกคลีปะคุ้มมาตินพี่แล้วปะสันลีหลุไล่เปลี่ยนลาไล่นอกตะเนเลดิหลุนอกตะเนเลดิหลุเอ้ยหลุเนี่ยเวญมาหลุမျိုးดิเฉิงกုံญาหมาล่ะนะตุริมะหุตติยาตาหลุ ဒီငါနှစ်ချက်နဲ့တူတဲ့ရုပ်နဲ့နာပေါင်းထားတဲ့ဘဝကိုတိုးတက်တည်တဲ့တိုးတက်အောင်လှုပ်ချပါလားလှုပ်ရင်ဘာလှုပ်မှာလဲနော်သူဘဝကြီးမှာအခက်အခဲတွေရှိပါအဲ့ဒီအခက်အခဲတွေကိုကြောက်နေရင်တော့လေဟာလာတိုးတက်ခြင်းတို့အောင်မြင်ခြင်းတို့ဒါတည်းရလဲရှိမှာမဟုတ်ဘူးလေ အဲ့ဒါကျွန်တော်တက်တူမှာငငယ်ကကြောင်းတက်တော့ခြေလင်းနဲ့တောင်တဲ့အသင်းကကြာဘူးပါလိမ့်မယ်ဥပဒ်ဟဲ့သူ့ကိုသွားပြီးတော့ကြတော့ရင်ကျွန်တော်တို့ကိုသူကခြေလင်းနဲ့တောင်တဲ့အသင်းဆိုတော့စုပေးတယ်တပည့်တို့မင်းတို့တောင်ကြီးတွေနဲ့တွေ့ပါစေသာတူစုပေးရကျွန်တော်တို့နားမလဲနည်းနည်းကြီးလာတော့မှအော်သူပြောတာ William Blake ကဗျာတစ်ခုကိုသူပြောနေတာလို့ကျွန်တော်နားလည်တယ်ဟဲ့လားကဗျာဆရာကြီး William Blake ကဗျာလေးတစ်ခုဆက်ထားတယ်ဟဲ့လားလောကမှာကြီးကျယ်တဲ့အရာတွေဟာဘယ်အခါမှဖြစ်လာလဲဆိုရင်တောင်ကြီးတွေနဲ့လူတွေတွေ့တဲ့အခါမှဖြစ်ပေါ်လာတယ်နော် Great things are done when mountain and man meet လမ်းထဲမှာပဲခုနလိုပဲဝန်တန်းလိုရင်းနဲ့ပါစကာတူးစီလိုက်ဟာလမ်းထဲမှာတူးရှူသွားလိုက်အိမ်ပြန်လာလိုက်နဲ့အဲ့ဒီလူပဲမလှုပ်မရှုပ်မပြုတ်မလှုပ်မရှုပ်မပြုတ်နေနေမယ်ဆိုရင်တော့ကြီးကျယ်တဲ့ဟာတွေကဖြစ်မှာမဟုတ်ဘူးဒါအလင်းကားပေါ့လူတွေကအခက်အခဲတွေအန္တရာယ်တွေပြဿနာတွေဟာလားတစ်ခုခုဘဝမှာကြီးကျယ်တာလုပ်တော့မယ်ဆိုရင်တော့ကျုံပါပဲနော် ကျုံနဲ့ခါကျော်လွှမ်းရမှာကျော်လွှမ်းမှာကျော်လွှမ်းနိုင်တဲ့အည်အသွေးဆိုတာရတာဒါကြောင့်မလို့တောင်ကြီးတွေနဲ့တွေ့တာမကြောက်ပါနဲ့ပြောချင်တာကအခက်အခဲတွေဒုက္ခတရားတွေပြဿနာတွေကိုရင်ဆိုင်မှုမကြောက်ပါနဲ့နော်အခက်အခဲတွေဒုက္ခတရားတွေဒါတွေကိုကျုံလိုက်ရင်ဗုဒ္ဓဝါဒီတွေပြီးပြီကျွန်တော်ခုနစကားခံထားတာတခြားဘာသာဝင်တွေရဲ့ อายุอสั่นเนี่ยหลุขึ้นมาไม่หลุดหรอกตรุป่ายพญาทิพย์อลูรอตายเราพระบาตาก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 เราพระบาต
เนาะสาวกฤตอุ้มมาเยบุบาเลยได้เรียกว่าคลีดิตัวบ่เนาะจัวดิวามาเลยปัญญาชี้เดียวชี้ดูมุกแค่ๆอะล่ะปฏิณาริโกตุสีตั้วผิดสิ้นแล้วปีเลยเราเออเรายาวิยาวิยันนี่อ่ะปกติอ่ะแค่ๆชี้ยังปฏิณาชี้ตุสีตั้วสุนิจาได้มั้ยเนี่ยสรุปตุมาลัตตปการิอ่ะแลป้อจ่อซอกิติอ่ะแลสีล่ะ สรุปท้องสารได้มาเว้ยจ่อจ๋าละได้ตุเทนพอละได้หลูออมเห็นละได้หลูกูมนาหลูได้หลูก็เลยสิดาบ่เออไอ้ปัญญาสิสรุปปกกูตุยัวได้ก็หลูยังก็ตะไตก็บะยังมนาหลูผิดละก็บ่ดิหลูบาปัญญาแม้สิหลูโตดิหลูอยู่ตึกขาตะคาละฉะบะยังกว่าเฮ้ก็บ่รู้ๆฉะมาเด้แม้ตุตั้วบ่เลุเนี่ยอามิหลอๆเลี้ยวสรุปแล้วตรุหลูยังก็สรุป ยังไงเจียนยังไม่ทุกข์จาระบ่เนาะตรุบ่รู้เจียนๆทุกข์เลยสรุปเฮ้ไอ้ปัญญาสิสรุปแล้วหลูจีลาได้ล้านนี่บ่รู้มิเตี่ยวก็ตั้วซ่อบ่รู้ซ่อมาเลยสรุปสิมิละแท้มาแม้อศีลนี้ตะกองกูไก่ทาไก่ทาบ่ไอ้ปัญญาสิโหมิบ่มีอ่ะมั้ยสรุปฮล่ะอตีนปัญญาสิสิจุ๊ละแท้มาไก่ทาได้แม้อตีล่ะอศีลมาอศีลมากว่าสรุปผิดไปแล้วตัดไปมั้ย พอดีอตุยอตุยว่ากว่าสรุปแล้วแง่คลิปนี้ก็หลุดไปต้องสาก็ไปไหนมาเสี่ยงลงไม่เอา
เออไอ้อาจารย์เนี่ยแกดุริยะตู่ไม่ผิดไหนรู้สิวายไปแล้วห้าย่าดาวกว่าซื้อไปแล้วตรุซีซั่นท้าได้ไอ้ตอนนี้มาดูยังก็ได้ไอ้ปัญญาศีลาแม่ล้ํามาตั้วไปสร้างเนี่ยหละแล้วแท้มาแล้วแกอศีลิไก่หาไปแล้วลาแล้วลาก็ไอ้ดูยังก็ข้องส่องละแกอติปัญญาศีลีผีซ้ํามาปัญญาฤทธิ์ศีลล้นเดสุรุบ่จุบแล้วแท้มาไก่ได้แห่อตรีละอศีลละ ตู่บ้าเปียวๆมาတော့มาเลยเออเอาลงก็แล้ววายดิฮ้าบ่ประสักก็แล้วเปลี่ยนท้าจ้ะดาบิเม้เด้อตรุมหาเลยอ่ะตาจังเลยสรว่าปัญญาศีอ่ะไอ้ยังอ่ะเลยลุงเหงากรุณาเนี่ยจี้ไปแล้วม้องตบอไต่มาไปกวยนะที่แห่หาตู่ตบอไต่ศีเนี่ยล่ะดิตู่เตลุยะเลยลุลุยะเป็นไงมาผีรู้ไม่ยะ ไทเมดีมาสุรุราอกางอสูหาลูบ่มาบุติเจนเราดูพุทธบาตาเยอลุยะอกางอสูติพันธุ์ศีลมาบ่มุติอกางอสูติมิมิบ่มาบุติมิมิบัวกูมิมิกางอลุยกางมามิมิบัวกูสูอองลุยสูมาเวปะทานะอาภิกูเยญญวริยะบ่มาบุติเลยเนาะ ဒီလိုပဲတိုင်းပြည်တပြည်ထူထောင်တဲ့အခါမှာဘယ်ပေါ်မှာမူတီတာလဲမေးရင်တိုင်းသူပြည်သားတည်ရဲ့အသိဉာဏ်ပေါ်မှာမူတီတာပဲလူဖွဲ့စီတရားတိုးတက်တယ်မတိုးတက်ဘူးဆိုတာအဲ့ဒီအဖွဲ့အစည်းကလူတွေဟာအမျှော်မြင်အစဉ္ဉေတရားတွေရှိသလားမရှိဘူးလားဆိုတာ ਨੇ တိုင်းပေါ်ဟလာဘာပဲလုပ်လို့ဉာဏ်အမျှော်မြင်ဟာဒီနေ့အိတ်ရှော့ ခေါင်ကိုရာ89ခုနှစ်မှာဘုရုံကတော့မော်လမြိုင်ကောလိပ်လို့ပဲခေါ်တာပေါ့နော်အဲ့ဒီမော်လမြိုင်ကောလိပ်မှာကျွန်တော်ညီပြဆရာလေးအဖြစ်နဲ့အလုပ်လုပ်ပါကျွန်တော်ကလည်းငယ်သေးတယ်ကျွန်တော်တပည့်တရားလည်းကျွန်တော်နဲ့ရွယ်တူလူလူအလုပ်ကလည်းငဲတဲ့အခါကျတော့တပတ်ကိုတစ်ခါတစ်ခါကျွန်တော်တို့စိတ်ထီးဦးဖျားတက်တည်တက်တာရှိပါအဲ့ဒါမရမဘူရာလေးမှာမရမဘူရာလေးက 9ຫນາຍຊື້ຊິລຸກແຍຍະຖາລີຖွက်ແດ່ອັນນີ້ລຸກແຍຍະຖາໂກຊີແດ່ປົກປະລິນບູຣາມາຊင်းແດ່ອັນນີ້ມາຊີແດ່ຈົນເດເບຍາກ້ານແດ່ໄລ່ປູແດ່ເກມົນສະກັນໂກຍောက်ແດ່ອັນນີ້ຫັ້ນບໍ່ກູລູລໍກ້ານລະບໍ່ປောက်ໄດ້ບູບໍອັນນີ້ຫັ້ນບໍ່ປ່ຽວປ່າວວ່າໃຈທີ່ໂຕຈາລະບໍເນາະປ່ຽນລະລໍແລະດີລ້ານຈောင်းແມ່ປົກປະລິນມາຊင်းແດ່ຍາປະກູເບກະລາແດ່ລຸກແຍຍະຖາໂກຊີ
Any Burama, Pinsin, Utabi, Chede, Mita Luda, you do in a general Yenin, Horungaro, I call it socially, Luda Gong, not do any Puerivari, ya, Sudivari, ya. And a general Taro, Minu, Pisi, the Dino, the Hala, me, Banyabo, do I let some show in it, General Yeni. And at the Kama dua, Papio Biale, sort of. Who English the Tegawa? Eddie, Madame Bura, Nibiro. Amada, a Yeti, a Kongi City, who bears sound like a meat high, Kongi high, Lani day. Eddie Chimadi, Mobile in it, Duaro, a bitch, a Pura Dawana. My name, blah, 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 my city. Tara, big a cheat of Hoba. Tara, little crew, Pien. Pien, you know, that's why I see it, Pienyara, Bono. Dime a chain me up. A pin I will pin it, wooden yale pin it, limo tiny yet yale pin. Eran any yasia. Meet her one annual, call I be. Eight him a diago down bill. Eight him a niale maulari. Diago do I, you like it, mean it. My name, love, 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 good doa. Below doa, let's say, holy man, you won't you doa. Aladi, meet her, don't say any. Shadalinelli, Eddie, you will. And I do that, my name, blah, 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 me, young, doa. Any animal, mini, me, piara, Yamala, Dudima, Rama, beauty. And Eddie Nima, to down, Peter, Ludaga, to get off yard and me, an ayat and me, an ayat and me, cheddar, to any, a yapa, to cut to the moon. A man do my PMC, I'll do. Hala, an ayat, a yapa. Then a year more, Kisaya, do a yasia, kind of it.
tu kai lai do ma mu ri li dia la ta wo wo ne ywa cha tu jiu jiu za za ba be myo myin le a ri mi bou mu swae ta mat de mai nai ya au tu twa de shun ne yi de ma twa twa pi lo bi pya dai mai phit bon a li tan ni do mu ba le mu ni do mi twe ni ma mi ne pya era ne kwa de marama la de kong yatha yi ya tu mi ni me myin do ma yat do ตะคาได้ดิเป้ลาพี่တော့สัตว์ลาတော့ล่ะโหตะราก็เลยไม่ปี้ได้อูฮะไอ้นี่มาอกုံลงล้านนี่ฉ่อพี่တော့อําตะอี้จี้ดิปิสิปิสยาดิกုံนี่ฮะล่ะต้วยดิต้งนินเดียวผิดพี่ฮะล่ะอกုံลงอลุ่ยกไม่ได้ผิดตัวล่ะไอ้นั่นเนี่ยขอพี่สิทธิ์เดคาจ้ะรอดิมีปะเดหวนด้านก็บาเปาะเลยนี่ไม่เปาะอูล่ะเปาะเดดังนั้นมีเดลูกอ่ะมีสีลาไม่สีลาไม่มีอู นะยิ้มสิอะไรดิเปียวเปียดิเมธาวนัญญะตู่นี้กงฉุดล่ะจนติดตบอจักโลกะจีมากว่าดินี่มะนาญะมะนาอลุฏติอะยันลุบปาเดลุกงยูนี่เดลุดิโหงาเปียวเย็นเลยบาเลยสรแล้วเปลุลุญันมะปาวุสรมีไอ้มาอะเล้งหยองมะปายเดุขขะยอกดะโลเว มิมี่เนี่ยลุกไก่ส่องอยู่จู้บ้านหมู่ดิมาญานมาไม่ศีวุสรชี้นี่เว้ยเนาะมิมี่บัวตะอู้จิ้นเนี่ยตุ๊ดแต่หมู่มาเว้ยผิดซิมิมี่อภเผ่สิมิมี่ต้ายดิตุ๊ดแต่หมู่มาเว้ยผิดซิปะทานะบาหลูตะแลสรลุกตัดหมดเลยญานหลูดิไอ้นี่ญานตีนบาตั้วบีสรเนาะ ပါမအကျိုးရှိဘူးနော်လူဟာတကယ်တော့အမတန်တော်တဲ့လူတွေပါနော်ဒီဂရိတနာကြီးမှာဇုနမင်းကြီးကတရဝါဒီကိုခေါ်ပြီးတော့အဲ့ဒါမှာလူလဲပါသူချီးမြှင့်တယ်ပေါ့နော်ဘာဒီချီးမြှင့်လဲဆိုလို့ရှိရင်မွေဆိုလို့ရှိရင်အစိတ်တို့ဟာလာပြားဆိုရင်လဲတစ်ခါတည်းတုတ်နိုင်တဲ့အစိတ် งาสวยเลยอยู่เเละมาต้อนในเเละอสวนตัตติเมียนสวยเเละตะคาเเละลีโลหลิ่ญญานเเละหลิ่ญญานอองปี้ในเเละอสวนตัตติแง่สวยเเละลีเเละมาเปลี่ยนเเละอองตองเอลูดิสุปี้เเละหลูว่าตู้โกสุปี้เเละหามะทินช่าเเละตัวซุนะเมญีเเละเจ้าเราบาเป้หลูเเละอะงาไม่เป้บีบีเเละหามะเป้บ่าวูเเละเป้บีบีเเละมิโหสิญญญานเป้ล่ะเเละ စင်ညာဆိုတော့မသိတာသို့တော်လေလူသည်ညှက်ထက်ပြန်နိုင်တဲ့လေရင်တွေဒီကနေ့ထွင်တာနော်ငားတဲ့အကြာကြီးနေနိုင်တဲ့ရေငုံသင်္ဘောတွေထွင်တာမြင်းတဲ့အပြင်းမြန်နိုင်တဲ့ရင်တွေရှိတယ်ပြားတို့မွေတို့အစိတ်တဲ့ထောင်တောင်းမကနော်အစွမ်းထက်တဲ့လက်နဲ့တွေထွင်တာဒါလူပဲ เนาะลูหาโกบัวกูอกองซုံးลงနိုင်တဲ့သူပါဒါကြောင့်လောကကြီးမှာအကြီးကျယ်ဆုံးအရာ၃ခုရှိတယ်နော်နံပါတ်၁ကကြီးကျယ်တဲ့အရာတွေကိုပြောရင်တောင်ကြီးတွေနဲ့နှမ်းရဟုတ်လားမောင်းအေဗရက်စ်တို့ဘာတို့ကတော့မြင့်တာတကယ်ကြီးတဲ့တောင်ကြီးတွေဟာဝိုင်မှာရှိတယ်နော်မိုင်ပေါင်းများစွာဟုတ်လား 39ခုနှစ်မိုင်လောက်ပါတဲ့တောင်ကြီးအများကြီးပဲအကြီးကြီးနော်ကြီးကျယ်ခြင်းအကြောင်းပြောရင်အဲ့ဒီတောင်ကြီးတွေနဲ့နှမ်းရနောက်ဒုတိယအကြီးကျယ်ဆုံးကဘာလဲဆိုရင်ဟာလာပင်လယ်ကြီးပင်လယ်ထဲမှာလည်းအကြီးကျယ်ဆုံးပြပါဆိုရင် Pacific လို့သမုဒ္ဒရာကြီးကျယ်ကျယ်သလားမပြောနဲ့နက်ဆိုင်သလားမပြောနဲ့ Philippine လိုနေရာမြို့ပေါ်တော့အောက်ကိုတမိုင်ကျော်ကျော်ရှိတယ်တချို့နေရာတွေမှာဆိုရင်9မိုင်ကျော် 6မိုင်နဲ့9ဘာလုံးလောက်အထိနှက်တယ်ပင်လေကြီးတယ်နော်အဲ့တော့ကြီးကျယ်ခြင်းကိုပြောခြင်းရင်တောင်ကြီးတွေနဲ့နှိုင်းတယ်ပင်လေကြီးတွေနဲ့နှိုင်းတယ်ဒါပေမဲ့တိတဲ့ကြီးကျယ်ဆုံးအရာတစ်ခုရှိတယ်အဲ့ဒါကတော့ဘာလဲဆိုရင်လူတယောက်စိတ်ကူးညံထုတ်နေတာကြီးကျယ်လို့ပဲ man at work on idea စိတ်ကူးထုတ်နေတယ်နော်ဟာလာကောင်းနေဖြစ်စေမကောင်းနေဖြစ်စေ
ကျွန်တော်ပြောပြကာမစရာပြပါတယ်နော်တကယ်ကွန်မြူနစ်စနစ်ကြီးကိုထူထောင်ခဲ့တဲ့ကာမစကာမစကသူ့ကိုအန္တရာယ်ကြီးများတော့သူအင်္ဂလန်ရောက်တယ်အဲ့ဒီလန်ဒန်ဗြိတိသျှပြတိုက်ကြီးမှာရှိတယ်စာကြီးတိုင်းမှာတကုန်းနဲ့သူရှည်တွေ့တထောင်148နဲ့ရှစ်မှာကွန်မြူနစ်ကြီးညာစာတမ်းထွက် ကျွန်တော်တို့မြန်မာပြည်148လေးဆယ်ရှိပါလိမ့်လို့နော်တခါတခါကျွန်တော်ပြန်ပြန်တွေးကြည့်ပါလွန်ခဲ့သောBC8000လောက်ဆိုတော့လွန်ခဲ့သောနှစ်1000လောက်ကိုဟာလာကျွန်တော်တို့ယဉ်ကျေးမှုဘာသာရပ်ကာစထရက်ဖီလိုဆော်ဖီရဲ့စကားနဲ့ပြောမယ်ဆိုရင်ပထမ ပထမတော့လူတွေကသူ့အတွေ့အကြုံတွေရှောက်သွားဟာလာအကောင်းကြီးတက်ဖြတ်စားအစိမ့်စားမိဖို့စားနေရာတကရှောက်သွားရင်းရနေပြီးတော့လွန်ခဲ့တဲ့1000လောက်မှာသူဘာကိုတွေ့လာလဲဆိုတော့ရေရာစိုက်ပျိုးရေးဘယ်လိုလုပ်ရမယ်ဆိုတာသူသိအဲ့ဒါဟာလူလောကကြီးကိုပထမဦးဆုံးတရိတ်ဆန်နေတဲ့ခြားနားအောင်ဖန်တီးလိုက်တာဟာလာစိုက်ပျိုးတတ်တယ်တရဝါရီကိုဝင်းမြူတတ်လာတယ်ဆိုတဲ့ဟာဘယ်မှာစတွေ့ရလဲဆိုရင်အိန္
a tea jan de la. Now, Dudia whip, see, climb. Era town chow yang azen and lay down. Some who don't like each other. No? Jagan Sabi don't look down. Jinning whip. So are you two ladder? Jinning whip said the between ladder. A cheese, hala, industrial revolutions of each other. ထောက်960နဲ့ငါးမှာတိတက်ကြီးကြဲတဲ့ဟာတခုထွက်လာအဲ့ဒါကတော့ဘာလဲဆိုရင်အမေရိကန်မှာကွန်ပျူတာစပေါ်လာနော်စိုက်ပြိုးမွေးမြူးတွေစမ်းမှုတော်လိုင်းကြီးတွေအဲ့ဒီကွန်ပျူတာအဆရှိတဲ့ဆော့ဖ်ဝဲယာတွေပေါ်လာတဲ့တက်နိုလော်ဂျီနဲ့ဆိုင်တဲ့ရီဗော်လူရှင်းတွေအဲ့ဒီသုံးခုထဲမှာကျွန်တော်တို့တိုင်းပြည်ဘယ်ထဲပါလဲလို့မေးကြည့် ကျွန်တော်တို့ဒီအရန်ပဲနောက်ကျနေပြီနော်ဟိုဒီမှာကြည့်ဦးပါလိမ့်မယ်အကျံမိုးလာနော်ရုပ်ရှင်လေးပေါင်တင်ဦးရိုက်တဲ့တော်တော်လူတွေအပြည့်များပါတယ်အဲ့ဒါခင်သန်းတို့ ਨੇ ဒီဘက်ကကိုနေအောင် ਨੇ ဟိုချိန်းတာလေခင်သန်းတို့ကိုရလိုက်ပြေဖို့အဲ့တော့မှာတိတဲ့အတိုင်းပဲခင်သန်းတို့က အတူရှိကြောင်းကိုသွားတယ်ကိုနေအောင်ကလည်းပဲခိုးပြေးဖို့သွားတယ်သူတို့လည်းသူ့တပည့်မာလေးရဲ့အမေကဟာလာအသေးတန်နေဖြစ်တဲ့အတွက်ဆေးုံတင်ပေးရနော်အဲ့ဒါနဲ့သွားတော့ဟိုကလည်းစိတ်တွေပါဒီကောက်ပြီးသူ့မရလဲလာခေါ်တော့အစုံလိုက်ဘူးနော်အဲ့ဒါဟာအကယ်၍များတွေးကြည့်တာခင်သန်းတို့မှာလည်း handphone တစ်လုံးရှိမယ်ကိုနေအောင်မှာလည်း handphone တစ်လုံးရှိမယ်ဆိုရင် นี่ไอ้กองพระเนี่ยโอ้งาลาเม้นะอกุ่งชิ้นเลยอ่ะนะไอ้นี่แฮนด์โฟนนี่เดียวตะลุงไม่ရှိတာเนี่ยบาเป็ดก่อจ้ะโลกကြီးอ่ะตลอดจောက်กว่านะเทคโนโลยีก็อย่างอี้ไปนะไอ้นี่เทคโนโลยีดิโกตัดผู้สู่ราแล้วโลกကြီးมาลูอ่ะนะ အဲ့ဒါထက်မိမိဘဝမိမိဝန်းကျင်မိမိရဲ့လူအဖွဲ့အစည်းကိုဘယ်လိုပြုတ်ပြင်မလဲဆိုတဲ့အတိကလည်းပိုရေးကြည့်ခုနကစကားကိုကျွန်တော်ပြန်ဆက်မလို့အဲ့တော့ကောင်းမဆာအဲ့ဒီစာကြည့်တိုင်းမှာတကုန်းကုန်းတဲ့သူရင်းတယ်သူရင်းနေတာဟာကြားဘူးမယ်အရင်ကြမ်းကြီးဆိုတဲ့ Dust Capital ကိုသူရင်းတယ်ဒီစာအုပ်ကြောင့်လောကကြီးဘာဖြစ်မယ်လို့လူတွေမသိကြဘူးနော် Eri komuniti jinya sarane di ajin janji twa le la le la yo loka ji ji san ayan pyaung le do naw soviet union ji ma komuniti sne ji thu raw hala tyauk pi ji ji lai pyan lo le mai 9000 chi de bwe yi na taw taw chaw bo kaung ne mo si tong ye mai 9000 chi de bwe ma ayin shin lo khin ne tu man le ya akou ta na အဲ့တော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေ
karma ye sha pwe ni de saiku idea ha a yan ji che loka ji ko akang ma hou yin le a so phit pho twe a yan ji che ha la chan ro ne anina cambodia de wa ro ma ji san ma po pop tu ha la lu ri ko tong tan la ba lo lo tat le sa tu kamane sne ko ma lai ya gao la so pi lo tat ni tat pon tat ni ya le be chin tu wa de le chin tu ro le chin di bae ka ya de ba so ro naw ka ni ta nae ne pi lai lo shi ko cha pi da pi ya no a de lo kamane nga kamane sne ko ma lai na ya gao la so pi lo tat ni da no tong tan la lu sai gu de no chao ko gao ဟစ်လာတို့ကဂျူးတွေကိုမုန်းလို့တတ်တာမှာ6တန်းလောက်ရှိတယ်ဟုတ်လားစတာလင်လက်ထက်လည်းရောက်ရောက်တော့သူ့လိုတတ်တာတော့မဟုတ်ဘူးအဖိုးကြီးတွေအဖွားကြီးတွေကွန်မြူနစ်စနစ်မလိုက်တာကိုသွားစိုက်ပေးရကတူဟိုသွားဒီသွားနေတွေကိုနှင်လိုက်တာစင်ရင်းလဲချုပ်လဲချုပ်တော့ရှစ်တန်းကျော်တယ်နော်လူတွေပေးရအဲ့တော့ ငင်းချင်းဂျင်းနဲ့ဆိုင်တဲ့ဂေါရမဗုဒ္ဓတို့လူဟာမိဂရာအောင်တောင်းမှသူအိုင်ဒီယာတစ်ခုဖောင်းလုပ်တော့ဓမ္မစကြာဟောတဲ့ဟာကြတော့လေဒီနေ့ကဘာသူကဘာသားတွေကိုဘယ်လောက်ကျူးကျူးစဉ်းစားကြည့်တာနော်လူတယောက်စိတ်ကူးညံထုတ်နေဖို့ဟာအကောင်းထုတ်နိုင်ဖို့ဟာလူတိုင်းလူတိုင်းမှာလည်းတောင်းရှိတယ်လူအဖွဲ့အစည်းတိုင်းမှာလည်းတောင်းရှိတယ် အဲ့တော့မကောင်းတာကတော့ထင်ရှားပါတယ်ကျွန်တော်တို့တော်တွင်းမှာတော့ဟုတ်လားကို့အဖေကြီးကိုတိပေမှာချိုးနဲ့တုတ်တုတ်တောင်မဲ့ဝရင်တုတ်စာအခေါင်းရှိတဲ့တုတ်နဲ့နော်ကို့အဖေကိုကွန်မြူနစ်စနစ်ကိုအဟံတာပြွာမှာလာဆိုပြီးတော့ဝရင်တုတ်နဲ့တားဖြစ်တဲ့ကောင်ရိုက်တတ်တာနော်အိုင်ဒီယာတစ်ခုအယူအဆတစ်ခုမှားပြီးဟေ့လွဲပြီးဟေ့ဆိုရင်လဲလောကကြီးကလူအဖွဲ့အစည်းကြီးကအယံနာ ကောင်းဆောင်တယောက်ကမှားပြီးဟိဆိုရင်လည်းအများကြီးကနာတာပဲနော်ဒါကြောင့်ကျွန်တော်တို့စိတ်ကူးကောင်းအယူအဆကောင်းအိုက်ဒီယိုလော်ဂျီကောင်းရှိဖို့လိုတယ်နော်ဥပမာအိုင်းစတိုင်းဆိုပါတော့ကျွန်တော်ကတော့မရောက်ဘူးသူအခန်းလေးကိုဓာတ်ပုံတွေပါတယ်ရိုက်ပြထားတာကြည့်တော့အခန်းလေးကကျဉ်းကျဉ်းလေးပါအဲ့အခန်းရဲ့ကလေးမှာ၄ ไอ้อคันเนี่ยคลีนมา4รองซวยเลยရှိတယ်ไอ้ဘုံမှာစာရွက်အပြတ်ကလေးတွေနဲ့ခဲတဲ့အတူလေးတင်ထားညာဘက်နံရံကတရောပြားလေးချိန်ထားတယ်နျူတန်ရဲ့ဓာတ်ပုံလေးကတ်ပြီးဘက်ကရက်ကလေးပေါ်မှာစင်လေးပေါ်မှာယူပပေးတာဂျာနယ်၃လေးအုပ်ဘရန်ဒန်ပေါ့ပြစ်တင်ထားအဲ့ဒီအခန်းကလေးကနေပြီးတော့သူစဉ်းစားတယ်တွက်ထုတ်နေတဲ့သူရတဲ့ equation ကဘာလဲဆိုရင် e = mc² e ကအင်းကြီးစွိုင်းအင်းက mass structure စီကအလင်းအလင်းနဲ့တက်ခဲ့တာဟာအနုယူပုံကိုယ်ရဲ့ equation ကြောက်ဖို့ကောင်းတယ်ဒီ idea ကလည်းနော်ဟီရိုရှိမားနဲ့နာဂါဆကီဘုံမှာကြားတယ်အနုယူပုံဟာတကယ်တော့သီးသီးလေးနော်အဲ့တော့အကယ်၍များအိန္ဒိယမှာရှိတဲ့အနုယူပုံတွေ อิสราเอลมาရှိတဲ့အနုယူဘုံတွေအင်္ဂလန်အမေရိကဂျာမနီပြင်သစ်မှာရှိတဲ့အနုယူဘုံတွေမြောက်ကိုရီးယားမှာရှိတဲ့အနုယူဘုံတွေအကယ်၍များကွဲကြမယ်ဆိုရင်ဘယ်သူလှုပ်ထားတဲ့ဟာလဲလူတွေလှုပ်ထားတာကွဲကြမယ်ဆိုရင်ခုနကြီးကျယ်ပါပြီဆိုတဲ့တောင်းကြီးတွေစိတ်စိတ်မှာကွဲတယ် เจียเปลี่ยนบาบิเนชัยบาบิဆိုတဲ့ပင်လေခန်းချောက်သွားနော်ဒါဟာလူတွေရဲ့စိတ်ကူးကထွက်လာတဲ့အယူအဆတွေနော်ပြီးတော့ကျွန်တော်စမ်းလာကြတော့ကျွန်တော်ဒီမှာရည်ရွယ်ပြီးပြောနေတာကတော့ကျွန်တော်ရဲ့ညီငယ်ညီမငယ်တွေအလကားမနေကြပါနဲ့မိမိဘဝကို ဘယ်လိုတိဆောက်မလဲမိမိအတွက်ဘယ်လိုတိဆောက်မလဲမိမိဝန်းကျင်အတွက်ဘယ်လိုတိဆောက်မလဲတိဆောက်ကြည့်ပါ
Hala lolo says ugly. Chanagu, Pijin Agaro. Hala chuckly, Najapa. Alessiro. Namati. Tada de Yashi. Tada de Yane. Go, wanting a little bit of Pugin and a sick lady. Magana Louis and Debbie and a sick lady. Doka Yoni, Kuni Jena sick lady. A sick lady, General of Fuesima. Which is Ama, the Nangali. General of Puni, the Dwan Hulada. Johnny is Halida. Legaudi, Toby. Hala, sooner later. Damn it, Yakwet here. Samadadic Lijaro. Jong with Haji. Tajano, Gigi. เออตนอပြောခြင်းတယ်တဏှာငလေးကိုဝန်းကျင်ကလေးကိုတရာတရားလေးနဲ့ဘာလေးများလုတ်ပြရမလဲငါဘာလေးလုတ်ပြနိုင်တယ်လဲဆိုတာလေးလေ့ကျင့်ကြည့်တာအဲ့ဒီလူဟာဘာသာတရားအရာပြောမယ်ဆိုရင်တရာတရားရှိတဲ့သူရဲ့ကိုယ်ရည်ကိုယ်သွေးဟာနှစ်လိုပဲရှိပါတင့်တယ်ဟာအာကိုခြင်းစပွဲဖြစ်တယ် ပင်ကလှပတဲ့သူဆိုရင်တော့စူဝရမရှိဘူးအယုဇုအကြီးတန်းနေတဲ့လူပင်ဖြစ်ပါစေတရာတရားရှိတဲ့လူဆိုရင်တင့်တယ်ပါအာကိုခြင်းစပွဲဖြစ်တယ်ဒီတော့နံပါတ်1တင့်တယ်တဲ့သူကလေးတင့်တယ်တဲ့သူဖြစ်အောင်ကြိုးစားကြည့်ကြမှာဒါပါနဲ့တယောက်ကတယောက်ကိုလေးစားစမ်းပါဟာလာအခု လူငယ်တွေကလူကြီးကိုလေးစားကြိုက်တယ်သူတို့ဒါပေမဲ့လူကြီးကလူငယ်ကိုလေးစားသလားဆိုတော့မင်းသူတို့ကြတော့တမျိုးသူတို့ခိုင်းနေတဲ့အခါကျတော့မင်းတို့ကွာငယ်တော့ရော်တော့တန်တို့မြန်တော့ကြမ်းမာတော့မင်းတို့မလုပ်လို့ပဲဖြစ်မလဲလုံးဝပေါ့နော်သူတို့ကိုနေရာပေးစရာရှိတဲ့အခါကျတော့လူကြီးတွေကပါပြောတယ်အာမင်းတို့ကငယ်သေးတယ်နော်အတွေ့အကြုံရှိသေးဘူးတို့လို့ ပြန်လာ respect ရှိအပေါ်နဲ့အောက်တားနဲ့အမိဘယ်သူပဲဖြစ်ဖြစ်တယောက်ကတယောက်ကိုလေးစားအဲ့ဒါကျွန်တော်တို့ဟိရိဥတ္တပပုဂ္ဂိုလ်ဖွင့်ရင်ဟိရိဆိုတာကကိုကိုကိုလေးစားအပ်တဲ့သူဖြစ်အောင်ကြိုးစားဥတ္တပကသူ့များကိုလည်းလေးစားငါကလေးကွားကောင်မဟုတ်ဘူးငါ့ကိုငါတန်ဖို့ရှိအောင်နေမယ်ဆိုတာ ကိုကိုကိုလေးစားနေတဲ့သူဟာသူ့များကိုလည်းလေးစားနော်အဲ့တော့မိမိကိုကိုလည်းလေးစားတယ်အများကိုလည်းလေးစားတယ်ဆိုရင်သူ့မှာလောလောဆယ်ဆယ်ရလာတဲ့အကျိုးဟာဘာလဲဆိုရင်သူပြောသမျှစကားဟာတီးတယ်ဒါလုံးမဲ့ကွာဆိုရင်နောက်ကလူတွေကလည်းလိုက်လို့ခေါင်းဆောင်ဖြစ်တဲ့သူမှာအဲ့ဒီလူသာဆိုရင်သူ့ရဲ့အာဏာဟာဘာဖြစ်မှာပဲလဲအာဏာတိမဲ့ သူကလည်းအောက်ကိုရက်စပက်မရှိဘူးအောက်ကလည်းသူရက်စပက်မရှိဘူးဆိုရင်သူဘလောက်ခိုင်းခိုင်းဝိုင်းပြီးတော့ညာနေပါပဲဝိုင်းပြီးလိန်နေပါပဲနော်ဘာသာရင်လိုက်ရောရင်လိုက်နဲ့နော်အဲ့ဒီလိုကြီးပဲဖြစ်နေပါဒါမှမဟုတ်ဒုတိယအချက်မိမိကိုယ်ကိုလည်းလေးစားပါအများကိုလည်းလေးစားကြည့်စမ်းလောကမှာအောင်မြင်ပါပဲနံပါတ် 3 အချိန်ကာလကိုတီးဖို့လို့တိုင်မင်ပေါ့မိမိဘဝမှာလည်းဒီလိုပဲငါနောက်တစ်နှစ်မှာဘာဖြစ်ရမယ်နောက်ငါးနှစ်ကျရင်ငါဘာဖြစ်ရမယ်ဆိုတော့ရည်ရွယ်ချက်ကြီးမှန်းချက်နဲ့ပလန်နေရှိရတိုင်းပြည်မှာလည်းဒီတိုင်းပဲကောင်းမွန်တဲ့ပညာရေးမှာပလန်နေကောင်းမွန်တဲ့စီးပွားရေးမှာပလန်နေရှိမယ်လုပ်တတ်မယ်ဆိုရင်ဒါအောင်မြင်တွေ့တတ်တယ်နော်ဒါမှမဟုတ်အချိန်ကာလကိုတတိထားပါဟာလာဘာသာတရားအနေနဲ့ပြ
ချိန်မှရောရွယ်တဲ့အချိန်မှရောဆိုချင်တာတော့အရွယ်သုံးပါမှာဟလာအိုဒီအထိအဲ့ဒီလိုဟာဆင်းရဲမွဲတေတာတို့ကလိန်ကလေးဘဝမှာကြရှုံတာတို့ရှိအရွယ်သုံးပါလို့အဆင်ပြေတယ်နော်နံပါတ်၄ပါလဲဆိုတော့တစ်ဖက်သားကို
Don't consider the others as means. The Pedago, Nadali, be like that, Pisia, Napa, Pianyame, so that Yolinja, Peroma Tower. And I don't know what Jim Barney. Narugua, Gulea, eh? Tubejara, Pianzano, Lemji. No? Janarua, me, a chew me over. Gunile, Yangle, she. Any a chin with Janaru, Chaujabasu, Gulea. Panama, Mioleman. Elu Lumiuha, Niaragama, Sichanamu, Pizimu Yan. Namu saying the Dui doing it, now Dari in it, Peroma Sing Chana. Now, Nabanga Tigaiba, Palo. Hala, go Gudo Gamu, Pura dog. Do the Babu, Tigaiba. Ah, Metacare, go in there, a Luca. Come ya, the long tail, never yamlin, the long tail. To the radiam, see that you're dingy. No, Titty Kaka. Allah, pony, you know, you have a tall lady, weddy, jetty. Allah, the rewarded Tigai time you. Every little, my low bunny. No, not yet here, sent back to them. To the bango, Tigai be pure, Tigai be pure on it, Sean Biro. A low looked at it, say, what an alley, she be so in it. Do I yan do you nabaga nibiro? Can we buy? Young Yele, Yoma, no? Choose our chisam. Hala, do the bago, Matigai, ne, Sure Niama. General Buddha Badaga, Uba Mali to cook, Pijama. Alessero Banging you to cook, see you, Piavaroni, old net genet. เปลี่ยนล่ะได้คําเอริอู้เย็นมูอ่ะถิ่นหลั่นตัวป่ะปยาริบรุงนี่ตะละอုံเนี่ยจิ้นน่ะล่ะรู้สิงาปั้นนี่တော့เป็ดซี้တော့มาเว้ยเนาะดาใบแม้ไอ้หล่มโหเอริปยาบรุงนี่จ่องเว้ยวงหมုံนี่กู้ပြီးတော့ปั้นเกณฑ์นี่ตะละတော့ป่ะป่วยปั้นเกณฑ์นี่ตะละတော့ป่ะป่วยน่ะรู้ตรุโลจินเนี่ยอู้ยีดิเลยยะ นะอู้นะเป็ดชูสิเออเราจะเราပြောแก่ได้ไอ้ไตมั้ยหละอศีอจินสิมั้ยญานสิมั้ยอโลล้อบาริยะนี่กินเนี่ยอธิปัญญาမျိုးสิมั้ยส่วนหละเบตุกูมาไม่ถีไก่เพิ่นน่ะอ่องๆนี่สิได้มั้ยเนาะပြောเองได้จ้ะเราตะคู่ตริยะตาญี่ปุ่นมาว่ะโอ้เข็ดกะญี่ปุ่นสรุปตีได้ไต อ่าตองกงตองนั้นนี่ยังป้อหลูจี้เตียผู้จี้เตียอี้เด้มาญัสเสียแล้วไม่เห็นเนี่ยอกั้นจี้บ่เนาะอกั้นจี้เดียวก็ตองวินจี้ตะดาวเนี่ยคยี้ตัวเออหยวาลีตะคู่อนี้โหยกได้อาคาจ้ะเราหม่องมีณีวินตัวดิไอ้นี่คามาจินตันแท้ๆหยวาดาลีตะอู้อ่ะบ่บ่ะเด้ป่ะหม่องมีเด้ดิไอ้ดิญะเราอยู่หยวาลีมาไอ้ตัวมา สรุปอู้ยะตู้ไอ้หลูตะคามาเผ็ดขอมาค้านปุ๊ดตะคาได้วินตาตั้วปุ๊ดตาเอ้เด้ไม่เผ็ดขอดาบ่ยังวินตาบาเด้ได้แม้อบ้าอกั้นนี้ว่ากว่าอกั้นนี้สรุปญาไอ้นี่เฉิ่มแม้กုံมาบ่าก็นี่โหลญาโหลตีดาบ่กูเด้เออคยีผิดมาแม้กว่าเด้คยีจั่นจานนี่บ่าแม้กว่าเด้บ่าเสร็จตั้วแม้สรุปไอ้คลีอ่ะหลุงเหลี่ยบ่าเป็ดกันเลยสรุปบ่าเด้ถ้าสมมุติ จนมีเองเลยตะลงไปไล่มั้ยซွဲตัวเลยเออหากว่าแม่งาก้ามมาเลยสุกามาที่มีเองเนี่ยงาบาเล่มมาเลยอ่ะบ่าดิโลเลยเด้ตั้วแม่ขี้ลั้นก็ตองจ้อดิมาฉีตั้วล้ําแม่สิล่ะเด้เออบ้าก็มีเองซွဲตัวတော့ญัสิเนี่ยเนี่ยดูว่าช่องตั้วနိုင်น่ะบ่เด้เออะล่ะสุแล้วมีเองจําสู้เออปี้ไล่บ่เนาะสรุปไส้กูเด้มามั่นจิบ่จะปั่นมีบงนี่แท้มาเปียงไหนเลยแท้ ปีไล่တော့ဘုရားဆွဲသွားဘုဆောတော့ကပြောတယ်လို့ပါပဲဟာလာအဲ့ဒီတောင်ကျောတောင်တန်းနေသွားတော့လေကထန်တော့မီးငိမ့်သွားတော့ဒီအကန်းကြီးကမသိလိုက်ဘူးမသိတော့သူဆွဲသွားရင်ဆွဲသွားရင်လူတယောက်ကသူ့ကိုဘိုင်းနေဆိုဝင်တိုက်တာပေါ့နော်တိုက်လိုက်တိုက်ကောသူကဒေါသကြီးဖြစ်ဘယ်ကောမီးကန်းနေသလားပေါ့ဘာကန်းနေလားသူကငါမီးဘုံဆွဲလာတာမမြင်ဘူးလားဆိုတော့သူမီးလည်းမရှိဘဲနဲ့သူကပြောခင်ဗျမီးဘုံကဘာမီးရှ
ပြီးသေးနေတာဘယ်တော့ငါသေးနေမှာတော့မသိဘူးခင်ဗျာဘာလို့ညင်းနေရလဲဘာညာပေါ့နော်ဘုလူကပြောတော့မှာအဖိုးကြီးကတောင်းမှန်နေအေးကွဲတဲ့ငါအကန်းကြီးပါတဲ့မိရှိလို့ဟာလာမိညင်းမှမညင်းမှလည်းငါမသိလို့ပါကွဲဆိုတော့တောင်းမှန်အဲ့ဒီညတောင်းမှန်လိုက်တော့တစ်ဖက်ကလူကလည်းကျင်းနေပြီးတော့ခီးဆက်သွားရတာပေါ့နော်အဲ့တော့တောင်းဝေးတောင်းတော့နဲ့သူရှောင်းရင်းနဲ့ခက်လန်းလန်းရောက်တော့အဖိုးကအပန်ထွက်ပြီ
ကံနဲ့သူရောမြင်တဲ့သူရောဟာသူတို့ပါပဲလားနော်ဒါကအလင်းကကျွန်တော်တို့ဟာတစ်ခါတစ်ခါမှာဒေါသတွေဖြစ်မှောင်သွားတာအကောင်းဆုံးအမှန်မှအကောင်းဆုံးတွေမသိတော့ဟာလားဇွတ်တိယွတ်တိကမှုရှိလို့တွေလုတ်မာတာနော်နောက်ဆန္ဒဒေါသဗျာမောဟဆိုတဲ့ချက်ချင်းကြောင့်မုန်းခြင်းကြောင့်ကြောက်ခြင်းကြောင့် When money speaks it, the truth is silent. တရားဥပဒေကိုကင်မဲ့သူတွေရှိနေတယ်များတော့အဲ့တရားဥပဒေကဘယ်တော့မှတရားဥပဒေဖြစ်မှာပေါ့နော်တရားမျှတာမှာပေါ့စံသာဒေါသဗျာမောဟဆိုတဲ့ဟာတွေနဲ့ကျွန်တော်တို့ဘဝမှာမှောင်တတ်တယ်အဲ့ဒီမှောင်တွေကိုလည်းတတိထားပါနောက်တစ်ခုကျွန်တော်ညီအောင်ချုပ်အနေနဲ့ပြောချင်တာကြိုးစားဖို့နော်အသိပညာရှိဖို့ကိုယ်ဘဝကိုတိုးတက်အောင်လုပ်ဖို့ကျွန်တော်ပြောခဲ့ အဲ့ဒီအထက်မှာမြန်မာလူပေါင်းအဖွဲ့အစည်းထေရဝါဒဗုဒ္ဓသာသနာယဉ်ကျေးမှုယဉ်ကွယ်မှာရှိခဲ့ကြတဲ့ကျွန်တော်တို့မြန်မာတွေအတွက်အရေးကြီးဆုံးကဘာလဲဆိုရင်အကျင့်တည်လာနော်ဒါကိုလည်းကျွန်တော်အဖြစ်ပြကလေးတစ်ခုနဲ့ပြောရင်နေုံချုပ်ပါအခုနပြောခဲ့တဲ့ ยาดีอู้ดูอ่ะยันซัวပြီးတော့နှင်းမုန်တိုင်းနေကြဟာလာလီရီယာထမ်းလာတဲ့အတွက်အဲ့ဒီသင်းမောနှစ်စီးလုံးကိုဦးစီးနေတဲ့ကက်တင်ကသူအမိန်ပေးတယ်အေးမင်းတို့သင်းမောကိုရှေ့စင်နောက်စင်တန်းလိုက်တန်းပြီးတော့ဒီဂရီဘလောက်ဘလောက်ကိုခုတ်ဆိုပြီးတော့သူကိုယ်တိုင်ကြီးကြပြီးတော့မောင်းလာยาดีอู้ดูอ่ะยันซัวအဲ့လိုမောင်းလာလို့မကြခင်မှာရှေ့သင်းမောကနေပြီးတော့ ဟာလာစောင့်ကြည့်နေတဲ့သူကနောက်ကကက်တင်ကိုသတင်းပို့တယ်ကက်တင်နဲ့ရှေ့မှာမြည်မြင်တယ်အလင်းရောင်မြင်တယ်ပေါ့အဲ့တော့ကက်တင်ကပြန်ပြောတယ်အဲ့ဒီမီးကငြိမ်နေတဲ့မီးလားလှုပ်ရှားနေတဲ့မီးလားဒါသင်္ဘောလိုက်ဖို့တဲ့သူတွေဆိုရင်တော့သိပါပေါ့နော်ဟိုကြောက်ချထားတဲ့ဟာလားပွားနေတဲ့သင်္ဘောလားပေါ့အဲ့တော့အဲ့ဒီသင်္ဘောသားပြန်သတင်းပို့တယ်ကက်တင်နဲ့ငြိမ်နေတဲ့မီးပါတဲ့ အဲ့အဲ့ဒါဆိုရင်မြေသတင်းလှမ်းပို့လာရတဲ့တို့ဟောဒီမှာသင်္ဘောတွေလာနေတယ်20ဒီဂရီစောင်းပေးပါလို့သတင်းပို့လာရတယ်အဲ့ဒါနဲ့အဲ့ဒီသင်္ဘောသားကလည်းအဲ့ဒီမီးရှိတဲ့နေရာသတင်းပို့တယ်သင်္ဘောနှစ်စီးဆက်တိုက်လာနေတယ်20ဒီဂရီစောင်းပေးပါဆိုတော့ဟိုကနေပြီးတော့လည်းချက်ချင်းသတင်းပြန်လာခင်များတို့သင်္ဘောနှစ်စီးပဲ20ဒီဂရီစောင်းပြီးသွားပါ ဆိုတော့ကက်တင်အဲ့လိုပဲဟိုကသတင်းပို့နေတယ်ဆိုတော့ကက်တင်ကဟာစစ်သင်္ဘောကြီးလည်းဖြစ်နေတော့ဒေါ်လာဖြစ်သွားတာပေါ့နော်ဟေ့တဲ့ငါကိုယ်တိုင်ကက်တင်ကိုယ်တိုင်သတင်းပို့နေတာတော့ဆိုတော့ဟိုဘက်ကလည်းသတင်းပြန်လာကျွန်တော်လည်းဝါရင်သင်္ဘောသားတယောက်အနေနဲ့သတင်းပို့နေပါတာပါအဲ့တော့သူကကက်တင်နဲ့သင်္ဘောသားတော့တော့ကွာနေလေအဲ့တော့ပို့ပြီးဒေါ်လာထွက်လာပြီးတော့ကက်တင်ကဟေ့ဒါမင်းစစ်
ဟုတ်ပါတယ်ကျုပ်ကလည်းမြည်ပြလိုက်ပါလေမြည်ပြလိုက်ပါလို့ချင်းဝင်တိုက်ပါနော်မြည်ပြတိုက်ဆိုတာဟာဒီနေရာမှာအန္တရာယ်ရှိတယ်ကြောက်ဆောင်ကြီးတွေရှိတယ်တိုက်ရင်တော့ဒုက္ခရောက်မယ်ဆိုတာကိုဘာလို့နေရပြအဲ့ဒါကြောင့်လေကျွန်တော်တို့သင်္ဘောစစ်သင်္ဘော20မဲ20ဒီဂရီစောင်းပြီးတော့ဟောင်းငယ်ရပါတယ်ပြောချင်တာ
ကျွန်တော်တို့ဘဝမှာရှိတဲ့ကိုကျင်းတရားဆိုတာဘာလို့ရင်ကုသိုလ်ဖြစ်တယ်ဘာလို့ရင်အကုသိုလ်ဖြစ်တယ်ဆိုတဲ့ဟာအဲ့ဒီမိပြတိုင်းနဲ့အလားတရာတူတယ်အဲ့ဒီကိုကျင်းတရားစီးမြင်တဲ့ကိုဖောက်ဖျက်ပြီးတော့လုံဆောင်ကြိုးစားနေတဲ့သူတွေဆိုရင်တော့တနေ့နေ့တစ်ချိန်ချိန်မှာအဲ့ဒီကြောက်ဆောင်ဝင်တိုင်းတွေကဘဝပြတ်တယ်ဒါကြောင့် ကျွန်တော်တောင်းပန်ချင်တာကကြိုးစားကြပါသို့တော်လေကျွန်တော်တို့ရှင်ကြီးမှာရှိတဲ့ကိုချင်းတရားစီးမြင်တွေကိုတော့ကျွန်တော်တို့ဘဝမှန်ကောင်းဆိုးကိုညွှန်ပြနေတဲ့ဤပြတဲ့အဖွဲ့ဖြစ်တယ်လို့စိတ်ထဲမှာတတိထားပြီးတော့ဆက်လက်အောင်မြင်အောင်ကြိုးစားကြပါလို့ပြောရင်ဒီကိုချုပ်ပါတယ်အားလုံးအင်း